အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့တရေ channel အသစ်ဖြစ်တဲ့ Ghost Storyteller လို့ YouTube မှာ share ပြီး subscribe လုပ်ပေးပြီးတော့ထပ်မံအားပေးပါအောင်နော်။အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ဆိုင်းဆရာကိုပိုင်ရဲ့ကြားစိုးကြီးဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါနဲ့မေးအောင်မယ်။လူတွေအပုံနဲ့ရတာနဲ့ငခွေးတို့ပါလို့ဘယ်လိုပြောနိုင်တော့။တခြားသူလည်းမဖြစ်နိုင်ဘူးလားကိုလင်းရဲ့။အော်ကိုပိုင်ရဲ့တည်တည်ချာချာလေးပြန်စင်းစားပါအောင်။ဒီနားရှိပြစခန်းမှာငခွေးရဲ့ပစိန်တွေ့တယ်။ပြီးတော့မြောင်ကမ်းမှာငါးဘုံနဲ့တောက်ကိုင်းနဲ့တွေ့ရလား။ဒါဆိုရင်တော့ငခွေးတို့ပဲဖြစ်နိုင်ခြင်းများတယ်မဟုတ်လား။ဓာပြည့်ဆက်ဆုံးကဘာလို့မပြောရအောင်ကိုအောင်စန်းနဲ့ကိုမောင်ကျွေတို့မသိစေချင်လို့ပေါ့ဘာလို့လဲဩသူတို့ရဲ့အလုသမားတွေလေဗျာဘာပဲဖြစ်ဖြစ်သူတို့အလုသမားတွေနဲ့သူတို့ဆိုတာမိသားစုလိုနေကြတဲ့သူတွေဒါကြောင့်တန်ရုံးစင်ရှိကြမှာပေါ့ကိုပိုင်သတိမချမိလို့ပါစောတာကဲတည်တဲ့ကိစ္စနဲ့ပတ်သက်ပဲဦးအောင်စန်းနဲ့ကိုမောင်ကျွေတို့အတော်ကလေးစိတ်တိခိုက်နေကြပုံပဲဗျာဟောအခုငခွေးနဲ့ဖိုးပိန်မှာအဖြစ်ဆိုးနဲ့ကြုံရပြီဆိုတော့သူတို့ပို့ပြီးတော့ခန်းစားရမှာလေဒီလိုဆိုရင်တော့ကိုလင်းရယ်မနှက်ပြန်ကိုလည်းသူတို့တိသွားမှာမဟုတ်လားမနှက်ပြန်ကမနှက်ပြန်လေဒီကနေ့ညပိုင်းသူတို့တိသွားရင်သူတို့မအိတ်နိုင်မစားနိုင်ဖြစ်နေမှာကြောင့်ပေါ့ဗျာသူတို့လည်းကြည့်ရတာစိတ်ပင်ပန်းလူပင်ပန်းမှာဗျာဒီလိုပြောလာတဲ့လင်းမြလိုင်ကိုကျွန်တော်တလေးတစားကြည့်မိချင်တယ်လေးမြင်လိုက်တယောက်စာနာစိတ်ထားတတ်ပါလားလူတွေရဲ့မနောတဘောနားလည်နေသူပါလားကိုလင်းရဲ့စိတ်တက်ကိုကျွန်တော်မချီးကျူးပဲမနေနိုင်တော့ဘူးကျေးဇူးတင်ပါတယ်ကဲကိုပိုင်လည်းအိတ်ချင်အိတ်တော့ကျွန်တော်ကင်းဆောင်ပေးမယ်မဟုတ်တာကိုလင်းရဲ့အတူတူပဲဗျာကျွန်တော်လည်းအိတ်ချင်စိတ်မရှိတော့ပါဘူးဖားတီအိတ်ချင်အိတ်တော့လေကျွန်တော်တို့နှစ်ယောက်စောင့်ပါမယ်အေး W အားကြီးလောစောတာလူကကျေးဇူးအများကြီးတင်ပါတယ်ပြောပြီးတော့တပုတ်ပင်ကြီးအခြေကိုသွားတယ်။ကျွန်တော်ကထင်းမိပုံကိုထပ်ထိုးထည့်လိုက်တယ်။ထင်းမိတောက်ကြီးဖြစ်လာတာကြောင့်စကန်းပတ်ဝန်းကျင်မှာလင်းထိန်သွားတယ်။မိအလင်းရောင်ကြောင့်ထင်ပါတယ်။စကန်းနည်းရှိတပင်ထိန်မှာငှက်ကောင်အော်မြီပြန့်တန်းသွားတယ်။ကျွန်တော်ကထင်းမိပုံနှစ်ဘေးမှာထိုင်လဲရှိနေစဉ်ကိုပိုက်ဘာလို့လဲ။ကျွန်တော်တော့နည်းနည်းလှုပ်လိုက်ချင်ုံပဲဗျာ။လင်းမြင့်လိုင်ကဒီလိုပြောပြီးတော့ဝီစကီတငုံမောတောင်းလိုက်တယ်။ကျွန်တော်ကစောစောလေးကမှတောက်ထားခြင်းဖြစ်လို့ခဏနားလိုခြင်းဖြစ်ပါတယ်။လင်းမြင့်လိုင်ကတယောက်တည်းမောလိုက်စကားတခွန်းစာနှစ်ခွန်းစာပြောလိုက်လုံနေပြီးမှကျွန်တော်ခဏတွားလဲဦးမယ်ဗျာ။ဟုတ်ပြီလေစိတ်ချကျွန်တော်ရှိပါတယ်။လင်းမြင့်လိုင်တယောက်တပုတ်ပင်ကြီးရှိအောင်ထွက်သွားတယ်။တပုတ်ပင်အောက်ခြေပပင်းပေါင်ကြီးတစ်ခုအတွင်ကျောမီအိတ်နေဟန်တူးတဲ့စောတာလို့လင်းမြင့်လိုင်ကတစ်ချက်တွေ့တွေ့စိုက်ကြည့်လိုက်ပြီးတော့နဘေးမှာရှိတဲ့ပပင်းထောင်တစ်ခုအတွင်ဝင်လေပါတယ်။သူကလည်းအပင်ကိုကျုံးမိမိတ်နေခြင်းဖြစ်ပါတယ်။ငှက်ဆိုးကောင်ကဥကောင်ထက်မှအော်ဟစ်ပြန်တန်းသွားတာကြောင့်ကျွန်တော်အမတ်တမတ်မောကြည့်လိုက်တယ်။ငှက်ကောင်ကိုတော့ဖြစ်မြင်ရခြင်းမရှိပါဘူး။ဘာလဲ။စကန်းပြောင်းကျင်သလား။တပင်ချီမှာထိုင်မိတ်နေတဲ့လင်းမြလိုင်ကဒီလိုလှမ်းပြောလာတာကြောင့်ဘာမဟုတ်ပါဘူး။ဘာရမဟုတ်ငှက်ဆိုးကောင်ကိုမောကြည့်မိတာပါ။ကျွန်တော်လည်းတသက်မဲ့ကြီးစေပြောတာပါဗျာ။ကဲကျွန်တော်အိပ်ပေး။ဒီလိုဆိုတော့ချင်းမီပုံနှဘေးမှာကျွန်တော်တယောက်သေးတာရှိနေတော့တယ်။အချိန်ကညနေပိုင်းဖြစ်ပါတယ်။တောကတိတ်ဆိတ်ငြိမ်သက်နေတယ်။ဒါပေမဲ့လေခက်ပြင်းပြင်းတိုက်ခတ်လာတော့အနံ့ဆိုးတစ်ခုကျွန်တော်ရလိုက်တယ်။ဘာအနံ့များပါလဲ။အလူလေးဗျာ။အပုတ်နဲ့မလား။ညနေတကောင်ချင်းအပုတ်နဲ့ရလိုက်တာကြောင့်ကျွန်တော်ကြောချမ်းသွားရတယ်။ကိုအောင်စန်းနဲ့ကိုမောင်ကျွယ်လည်းအိတ်နေကြတယ်။လေးမြလိုင်နဲ့တာလူလည်းအိတ်နေပြီ။ကျွန်တော်တယောက်သေးမအိတ်နိုင်တာကြောင့်လေသူအပုတ်နဲ့ကြောင့်စက်သိမ်းမွင့်ညှ့ထမိတယ်။ပဝင်းချင်အမောင်တို့ရောလည်းတင်ကမကင်းကြည့်မိတယ်။လင်းငိမ်သွားတော့အပုတ်နဲ့ပျောက်သွားပြန်တယ်။တစ်ချက်တစ်ချက်လီပြီလေးခက်ပြင်းပြင်းတိုက်ခတ်တဲ့အခါမှာတော့အပုတ်နဲ့ကိုရှားလိုက်ခြင်းဖြစ်ပါတယ်။လင်းမြလိုင်ပြောတဲ့အပုတ်နဲ့ဆိုတာတော့မဖြစ်နိုင်အောင်။ဘဲအတွက်ကြောင့်လင်းမြလိုင်အပုတ်နဲ့ရှားတဲ့နေရာစခန်းနဲ့တော်တော်ဝေးတဲ့နေရာမဟုတ်ပါလား။ထို့မှကျွန်တော်ကဘလူးပင်ဖြစ်စေတနက်ကိုတော့ကောက်ကင်ထားတယ်။မကောင်းဆိုးဝါးဖြစ်ရင်လက်တွင်းရှိတနက်နဲ့ပြက်ခတ်ဖို့ဖြစ်ပါတယ်။ပြီးတော့အမောင်တို့တွင်စူးဆိုက်ကြည့်နေလိုက်တယ်။ဟာ
ကျွန်တော်တို့ရဲ့ရှေ့တလွယ်ကုန်းလောက်အတွင်းမှာအပင်ကြီးတစ်ပင်အောက်မှာအရိတ်တံတန်ကိုတွေ့လိုက်ရှာတယ်။ငြိမ့်သက်နေခြင်းတော့ဖြစ်မဟုတ်ဘူး။လှုပ်ခတ်နေတယ်။ဘာများပါလဲ။ကျွန်တော်ထင်လိုက်တာကတစ်ကိုင်းတစ်ခုတွဲလောင်းကြလီတိုက်တော့လှုပ်ခတ်နေခြင်းလို့ထင်မိမယ်။တကယ်တမ်းတော့လူတစ်ယောက်ဖြစ်ဖို့များတယ်။ဒါလည်းဖြစ်နိုင်မှာမလား။ညက်နဲ့တကောင်မှာဘသူများထိုးနေရမှာရှိနေပါလဲ။ဒါလည်းမဖြစ်နိုင်ဘူး။ဒီလိုဆိုတော့ဝင်ကောင်များလေလား။ဒီလိုချင်းဝင်ကောင်ကလည်းမဖြစ်နိုင်အောင်ဒါကြောင့်ကျွန်တော်လက်တွင်းရှိတနက်နဲ့ထိုအရေးတဒံကိုလှမ်းချင်လိုက်တယ်ကိုပိုက်ဘာကိုပြစ်မှာတော့ထိုတန်တဲ့သူလင်းမြစ်လိုက်အနားကိုရှောက်လာတော့ကျွန်တော်မြင်ရတဲ့မြင်ကွင်းကိုကြည့်ပြီးပြောလိုက်တယ်ကိုလင်းမြင်လားဘာပါလိမ့်ဒီလိုဆိုတော့ကျွန်တော်တယောက်တည်းမြင်ရခြင်းမဟုတ်တော့ဘူးထိုအရေးတဒံကလူဒါမှမဟုတ်တားကောင်ဖြစ်ဖို့များတယ်ကျွန်တော်စော်ထည့်လိုက်ခြင်းတယ်လူဖြစ်နေဒုက္ခရောက်သွားမှာပေါ့လင်းမြလိုင်ကဒီလိုတတိပေးလာတယ်။ဒီလိုဆိုတော့ကျွန်တော်စဉ်းစားနေတယ်။လင်းမြလိုင်ကလည်းကြည့်နေတယ်။ဘာဖြစ်နိုင်လဲ။ကိုပိုက်ပြစ်ပြစ်ဖြစ်။လင်းမြလိုင်ကဘာလို့သဘောပေါက်သွားလဲမသိဘူး။ဒီလိုပြောတာကြောင့်ကျွန်တော်ကလည်းဖြစ်လို့ရပြက်ဆိုပြီးထိုရိတ်တဲ့တန်ရှိအောင်လှမ်းပြစ်လိုက်တယ်။ပြင်းထန်တဲ့ရန်အားပောက်ကွဲတန်ကြောင့်စောတာလူပင်မဟုတ်ဘူး။ဥအောင်ဆန်းနဲ့မောင်ကျွဲတို့ကလည်းထိတ်လန့်တကြားပြေးအိမ်ယာမှာနိုးထလာကြတယ်။ဘာဖြစ်ကြလဲ။ရန်အားပောက်ကွဲတန်ကြောင်လေလားပြက်မက်ထိသွားလို့လားတော့မသိဘူးကျွန်တော်မြင်ရတဲ့တံတန်းဟာထိုးပင်အောက်မှာရှိမနေတော့ကိုလင်းပြက်မက်တွေ့လားမပြောတတ်ဘူးကျွန်တော်လဲကြည့်နေရင်းကနေအမြင်ကပျောက်သွားတာပဲဗျအခုတော့မတွေ့တော့ပါလားထွက်ပြေးသွားတာလားဒါမှမဟုတ်တနက်မှန်ပြီးလေးချသွားလားကျွန်တော်တို့သွားကြည့်ကြမယ်လေးမြလိုင်ကပြောလို့ကျွန်တော်တို့ကလက်နေဓမီးကြီးကိုယူလိုက်ကထိုးပင်ရှိအောင်ရှာသွားလိုက်တယ်။လင်းမြင့်လိုင်နဲ့စောတာလူတို့ပါခဲ့တယ်။ဦးအောင်ဆန်းနဲ့မောင်ကျဲတို့ကမိဘုံနာမှာစိတ်ရင်ခဲ့ကြတယ်။ဒါလည်းလင်းမြင့်လိုင်ကနေခဲ့ခိုင်းလို့ဖြစ်ပါတယ်။ကျွန်တော်ဓမီတဝင်းဝင်းဖြစ်ရှိတကြောလှန်ထိုးသွားခဲ့ရမှာထိုးသစ်ပင်ကြီးအောက်ရောက်တော့ဟာထိုးပင်ကြီးမှာဘာမှမရှိပါလား။ဒီလိုဆိုတော့ပြက်မက်လွဲသွားလို့များလား။ဒါလည်းမဖြစ်နိုင်ဘူး။ကျွန်တော်ထိုးပင်ကိုစိတ်စိတ်ကြည့်မိတယ်။ပင်စီမှာကြီးဖောက်ဝင်သွားလို့ထိုခဲသည်ကိုကိုရိုင်းပင်ဓာတ်ဖြင့်ထိုးကော်လိုက်တယ်။ထူးဆန်းတယ်လို့ဆိုရလိမ့်မယ်။ခဲသည်ကြီးမှာသွေးတွေစွန့်ပင်နေတယ်။ဒါဆိုရင်တော့လှမ်းပစ်လိုက်တာပြက်မှတ်ကိုထိမှန်ပြီးတော့ပင်စီကိုစူးနဲ့ဝင်သွားခြင်းလား။ဒီလိုဆိုရင်တော့ပြက်မှတ်ကဖျောက်သွားပါလေ။ကိုလင်းဒီကြီးဘူးကိုကြည့်ပါအောင်ဗျာ။လင်းမြလိုင်ကကြီးဘူးကိုစစ်စစ်ကြည့်ပြီးတော့ပြက်မှတ်ကိုထိသွားပုံပဲ။ထုတ်ချင်းဖောက်ဝင်သွားတာလားစဉ်းစားစရာကဘေးမလဲပြက်မှတ်တန်းကောင်စောတာလူကလည်းအံ့ဩတကြီးကြည့်နေပြီးတော့ပတ်ဝန်းကျင်ကိုရှောက်သွားလေလာတယ်လင်းမြင့်လိုင်းနဲ့ကျွန်တော်ကလည်းအနီးတစ်ဝိုက်လိုက်လံကြည့်ပါတယ်ဘာတဲလွန်စားမှမတွေ့ပါဘူးကျွန်တော်တို့တောချောင်ခံရတာများလားဘလို့ဖြစ်နိုင်ပါလဲဗျာကြည်ဘူးမှသွေးတွေတွေ့နေရတယ်ဒါဆိုရင်တော့ပြက်မှတ်တန်းကောင်လည်းရှိတယ်ပြက်မှတ်လည်းထိမှန်သွားတယ်ဘလို့ကြောင့်ပြက်မက်ပျောက်နေရလဲစဉ်းစားစရာပဲ။ဒါကြောင့်ကျွန်တော်ပြောတာတောချောက်ခံရတာပဲဖြစ်မယ်။ခက်လက်လက်မှတရဝရကောင်တောတူပြေးလွှားတန်ကိုကြားလို့လင်းမြလိုင်ကလက်တစ်ပြက်တနက်နဲ့ပြက်လိုက်ပါတယ်။ပြင်းထန်တဲ့ရန်အားပောက်ကွဲတန်ဆုံးလာတဲ့ထိုပြေးလွှားသွားတဲ့တရဝလည်းငြိမ့်သက်သွားတယ်။ဒီလိုဆိုရင်တော့ပြက်မက်တဲ့မှန်သွားခြင်းပေါ့။လာကိုပိုက်သွားကြမယ်။လင်းမြလိုင်နဲ့ပြက်မက်နေအောင်သွားလိုက်ကြတယ်။ဟာလေပြုံနေတဲ့တရေလေးတကောင်တွေ့လိုက်ကြရတယ်။လင်းမြင့်လိုင်ကထိုးတရေလေးကိုစိတ်စိတ်ကြည့်နေတယ်။ကိုပိုက်ပြစ်လိုက်တာလေဒီကောင်ပဲဗျ။ဒီတန်ရာကကိုပိုက်ပြစ်လိုက်လို့ရှာသွားတဲ့တန်ရာလေ။ကြီးကဒူးယူပါဝင်သွားပြီးတစ်ပင်နဲ့နှစ်ဝင်နေရလေ။ကျွန်တော်ပြစ်လိုက်တာကဒီတရေလေးရဲ့နောက်ခြေခက်ဆက်ပိုင်းဗျ။ကြီးဘူးလေးကဒူးယူပါဝင်သွားဖို့မရအောင်။တောင်းကောင်လေးကညဘက်ကြီးဘလို့လို့ဒီအပင်အောက်ကိုရောက်နေရတာပါလေ။ကျွန်တော်တို့ကတရေလေးကိုထမ်းပိုးပြီးတပုတ်ပင်စခန်းရှိအောင်ပြန်ခဲ့ကြတယ်။ဥအောင်ဆန်းနဲ့မောင်ကျွေတို့နှစ်ယောက်မီးပုံပေးမှထိုင်ကမီးလုံရင်ကျွန်တော်တို့ကိုစောင့်နေတယ်။စာနေဓာတ်နဲ့အတော်ပဲဗျ။မောင်ကျွေကတရေလေးကိုကြည့်ပြီးဝန်တာအာရရွှေမျိုးစွာနဲ့ပြောလာတယ်။တရေလေးဒါကြောင့်ပြစ်လာတာ။လင်းမြင့်လိုင်ကဒီလိုကြည်စေပြောလိုက်တယ်။ထိုညမှာကျွန်တော်တို့ကတရေသားမီးခင်ဖြင့်မိုးစင်စင်လင်းခဲ့ကြရတယ်။တကယ်တော့ကျွန်တော်မှလွဲပြီးအလုံးဟာတကြီးအိတ်ခဲ့ကြရတယ်။နောက်နေ့မနက်တောတူးကြတော့ကျွန်တော်အိတ်ချင်မူတူဖြစ်နေရကြောင့်
ကိုပိုင်အဲ့ချင်နေပုံမဲပြရှင်းနာကြစခန်းတာတယ်အဲ့ဒီမှာဝါခုတ်တဲတလုံးရှိတယ်အဲ့ဒီမှာကိုပိုင်နန်းနန်းနေနေအဲ့ချင်ရိုက်ခဲ့ကျကိုပိုင်နဲ့အဖော်ဖြစ်စောတာလို့ထားခဲ့မယ်ရပါတယ်ကိုလင်းဆက်သွားကြတာပေါ့ထို့မှကျွန်တော်တို့ဟာတွားလာရင်လမ်းမှာအပုံနဲ့ဆူဆူကိုရှာလိုက်ကြတယ်အပုံနဲ့တော့ရှာပြီရှေးတောင်ကျောရဲ့အောက်ဘက်မှာဖြစ်မယ်ကျွန်တော်တို့အဲ့ဒီတောင်ကျောလေးအောက်ကိုစဉ်းကြရလိမ့်မယ်လေးမြလိုင်းကပြောသလိုကျွန်တော်တို့ကိုထိုတောင်ကျောအောက်ကျောဆွေလေးအတွင်ဆက်လိုက်ကြတယ်ကျောဆွေလေးကခက်တူတူဖြစ်တာကြောင့်မကြမီကျောထိတ်ချောင်းဆက်ကိုရောက်သွားကြတယ်ဟာ"အိုး"ပြင်းထန်တဲ့အပုံနဲ့ရှာလိုက်သလိုလူတွေလောင်းတစ်ခုလည်းတွေ့လိုက်ကြရလို့အားလုံးရင်ထိတ်သွားကြတယ်။ဟာဒီကောင်ငခွေးပဲပဲ။ဒီကောင်ဘလို့ဖြစ်တာလဲ။မောင်ကျွေးရဲ့အလောင်းကိုတိတိကျကျကြည့်ပြီးတော့ကြားကောင်လက်ချက်ပဲဗျ။အိုးဒါဖြင့်စောတာကဲကိုကိုက်တက်သွားတဲ့အကောင်မဲ့ပေါ့။ဒါလည်းဖြစ်နိုင်တာပဲ။ဒါဆိုရင်တော့ဒီကောင်အတော်ကလေးတောင်းကျက်နေပြီဗျ။လောက်ပါအောင်။သူနဲ့ထွက်သွားတဲ့မောင်ပိန်ရောဘေးရောက်နေပြီလဲ။သူလည်းဟင်းကောင်လက်ချက်ကိုမိသွားပြီလား။ကျွန်တော်တို့ကငခွေးလောင်းတည်သက်စွာမြေမြုပ်နှံပေးလိုက်ပြီးနောက်အမတ်သားတစ်ခုထင်းထင်းလှုပ်ထားခဲ့တယ်ဘလို့ဆက်လှုပ်ကြမလဲငပင်ကိုလိုက်ရှာရအောင်မေဗျဒီလိုဆိုတော့ကျွန်တော်တို့ဟာထိုးချောင်းတွေကိုဆင်းလိုက်ကအထက်ကိုစံတက်ခဲ့ကြတယ်ကျွန်တော်တို့ချောင်းတိုင်းသွားမှလားရှေးမှသွားနေလင်းမြင့်လိုင်းကိုကျွန်တော်ကမေးလိုက်တယ်အင်းလေဒီမဲခြေရတစုံတွေ့တယ်ငပင်မဲဖြစ်မယ်ဒီလိုဆိုတော့မှကျွန်တော်ချောင်းဆက်တွဲမှာရှိတဲ့ခြေရာတွေကိုကြည့်မိတယ်။ခြေရာရှင်ရချောင်းတက်ကိုတက်သွားပုံမြင်ရတယ်။ဒီခြေရာကိုကြည့်ပြောရရင်ဖြင့်ပြေးလွှားသွားတဲ့ခြေရာပြ။ဘလို့သိလဲ။သူပြေးသွားတာကြောင့်ခြေလမ်းကျဲနေတဲ့အပြင်ခြေဖနှောင်းရာကတိတ်မထင်တာကြောင့်ပဲပေါ့။ဩ။အဲ့ဒီလိုလား။ဦးအောင်ဆန်းကပြောလဲပြော။ရှေ့ကိုလည်းပြေးသွားလို့ဒီလိုဘာဖြစ်သွားတာပါလဲလို့ထင်မိလိုက်တယ်။ဒါပေမဲ့ဦးအောင်ဆန်းဟာပြေးလွှားခြင်းကိုရှင်းလိုက်ပြီးတော့နောက်ကိုပြန်လှည့်လာတယ်။သူပြေးသွားတာကြောင့်ခြေလမ်းကျင်းနေရပြင်ခြေဖနှုတ်ရာကတိတ်မထင်တာကြောင့်ပဲပေါ့။အော်အဲ့လိုလား။ဒီလိုဦးအောင်ဆန်းကပြောလဲပြောရှေ့ကိုလည်းပြေးသွားလို့ဒီလိုဘာဖြစ်သွားတာပါလဲလို့ထင်မိလိုက်တယ်။ဒါပေမဲ့ဦးအောင်ဆန်းကပြေးလွှားခြင်းကိုရှင်းလိုက်ပြီးနောက်ကိုပြန်လှည့်လာတယ်။ဒီမှာသူ့ရဲ့ခြေရာကိုပြန်ကြည့်နေတယ်။ကိုအောင်ဆန်းကကျွန်တော်ပြောတာမရှုံးလို့ဆန်းတက်ကြည့်တာပေါ့ဟုတ်လား။ဘလို့ပြောရမလဲဘလို့မှမချင်ပါနဲ့ကျွန်တော်တို့ဗဟုသုတရလိုမှုကြောင့်ပါဆရာလင်းပြောသလိုမြေပြင်ပြေးလွှားတဲ့ခြေရာကဖနှောက်ရာတိတ်မထင်ပါလားအလိုလေးဗျာဥအောင်ဆန်းရုတ်တရက်ဘာကြောင့်ပြေးသွားတာကိုကျွန်တော်သိလိုက်တယ်သူလေးမျက်နှာကိုအထင်တကြီးဖြစ်သွားပါမယ်ကိုပိုက်ရေကျွန်တော်တို့ရှေ့ကျချောင်းကန်းပေါ်တက်ကြလိမ့်မယ်ဘာလို့လဲပြေးသွားတဲ့သူကဂျောပေါ်တက်သွားပြီလေဒီလိုဆိုတော့ကျွန်တော်တို့ကလည်းခလလန်းကိုရှောက်လိုက်ကြပဲ။ချောင်းတက်လမ်းမြောင်လေးတွေ့တာကြောင့်တက်သွားတယ်။ငပင်းရဲ့ခြေရာလမ်းမြောင်အတိုင်းသွားနေတာ哦။ဒါကြောင့်ကျွန်တော်တို့ကလည်းရှေ့ခက်လလန်းကိုရှောက်ခဲ့ကြပြီးချောင်းကန်းပေါ်တက်လာကြတယ်။ထိုချောင်းကန်းပေါ်မှာမြင်ဝါးပင်တွေစုပြုံပေါက်ရောက်နေတာတွေ့ရတယ်။အပင်ငယ်တွေဖြစ်တာကြောင့်ဓာဖြစ်ခုတ်ဖြတ်မြောင်ကန်းအထက်ကိုတိုးဝှက်သွားလိုက်ကြခြင်းဖြစ်ပါတယ်။မြောင်ကမ်းမှာပေါက်နေတဲ့မြင်ဝါတော့ပင်လေးတွေကိုကြော်ပြက်နိုင်တဲ့အခါမှာတော့မြောင်ကျောအထက်လမ်းမြောင်ကလေးကိုရောက်ခဲ့ကြရတယ်။ထိုနေရာတဝိုက်မှာတော့မြင်ဝါပင်ကြီးများဖြစ်သွားကြတာကြောင့်မြောင်ဆက်လောက်တော့ဖြစ်သွားရေးလာရေးခက်ခဲခြင်းအိတ်မရှိပါဘူး။ထိုဝါတော့လမ်းမြောင်လေးအတိုင်းရှောက်ခဲ့ရမှာဝါပင်တွေတဖြည်းဖြည်းအပေါက်ကျဲသွားတာကိုသတိပြုမိတယ်။ကျွန်တော်တို့ဒီဝါတော့အလွန်လေးမှာခြေခင်းလက်ခင်းတားတဲ့နေရာရှာပြီးတော့နားကျချင်မယ်ဗျာ။လင်းမြလိုင်ကအဆူပြုတ်ထားတဲ့အတိုင်းကျွန်တော်တို့ကမြေဝါတော့လေးကိုလွန်းတော့တပင်ကြီးတွေပေါက်နေတဲ့တောကိုရောက်ခဲ့ကြပြန်တယ်။ဒီလိုဆိုတော့ရှေ့ကအပင်ကြီးနားမှာခဏလောက်နားကြမယ်ဗျာ။ကျွန်တော်တို့ကကငင်ပင်ကြီးတပင်အောက်ခြေရှင်းနေရာကြောင့်ထိုနေရာမှာခဏနားရန်ခြေပြက်လက်ပြက်ထိုင်လိုက်ကြတော့တယ်။စားရဗျာ။စားစရာဘာပါသေးလဲ။ကျွန်တော်ကိုကြည့်ပြီးတော့မေးလာတယ်။ကျွန်တော်ကအဝေးတစ်နေရာကိုစူးစူးဆိုက်ဆိုက်ကြည့်လိုက်ပြီးတော့ဟိုရှေ့ကတပင်ပေါ်မှာမြောက်ကောင်ထင်ပါရဲ့။ခဏနေပါအောင်ဗျကျွန်တော်သွားကြည့်လိုက်အောင်မယ်ကျွန်တော်ထိုးပင်ရှိရာတွက်လက်တဲ့ခြေလမ်းတွေနဲ့သွားလိုက်တယ်ထိုးပင်အောက်ခြေမှာအပေါ်ကိုလှမ်းမောကြည့်လိုက်တယ်အလိုလေးဗျမြောက်ကောင်ဖြစ်နေပေမဲ့အတော်မြင့်မြင့်မှရှိနေခြင်းကြောင့်ကျွန်တော်ဘလို့ပြက်ဖန်းရန်စဉ်းစားမရအလိုလေးဗျမြောက်ကောင်ဖြစ်နေပေမဲ့
အတော်မြင့်မြင့်မှာရှိနေခြင်းကြောင့်ကျွန်တော်တို့ဘလို့ပြစ်ဖက်ရမလဲဆိုတာစဉ်းစားမရဖြစ်မိတယ်။ငနေသားမြောက်ကလူရည်တံတံမြင်လိုက်လို့လာတော့မသိဘူး။ထိပ်ပြားကိုင်းခက်တစ်ခုမှာတရွတ်အခက်များများနောက်ပုံးပြီးတော့ညင်သက်နေတယ်။ကျွန်တော်အောက်မှာမောကြီးတော့မြောက်ကောင်တွေ့ရဆိုပေမဲ့တူထိုင်နေတဲ့အကိုင်းကကစီးနေလို့ပြစ်ခတ်ရမလွယ်ပါဘူး။ဒါကြောင့်မြင်ကွင်းရှက်ရှက်မြင်ရအတွက်ခြေနှောဆုံရင်ပြက်မှတ်ကိုကြည့်နေလိုက်တယ်။ဒီလိုဆိုသလိုခြေလန်းနှလန်းသုံးလန်းဆုပ်ပြီးတဲ့အခါမှာတော့ဟာကျွန်တော်ယုတ်ကြီးနောက်ကိုလှည့်လိုက်တယ်။ဒါပေမဲ့ကျွန်တော်ဆုံးဖြတ်ချက်အနေငယ်နောက်ကျသွားရလို့ဆိုရမယ်။ဘာလို့လဲဆိုတော့ကျွန်တော်သတိမချမိတဲ့နောက်ဘက်ရှိရန်သူကလက်ဦးမှုရယူသွားခြင်းကိုခံလိုက်ရခြင်းဖြစ်ပါတယ်။အလားလားကျွန်တော်ရဲ့နောက်ဆင်ကိုမာကျိုးတဲ့အရာကကြားရောက်လာတယ်။မိုက်ခနဲဖြတ်သွားတဲ့ကြားမှာသတိနဲ့ရန်သူကိုကြည့်မိလိုက်တယ်။ဒါကြောင့်လဲကျွန်တော်လူတယောက်ကနောက်မှထင်းချောင်းကိုင်းပြရိုက်ကနောက်လေပြေးသွားခြင်းကိုသိလိုက်ရခြင်းဖြစ်ပါတယ်။ကျွန်တော်ခိတ္တမြမူးနှောင်းနှောင်းဖြစ်သွားတယ်။ဒါပေမဲ့ရိုက်ချက်ပြင်းထန်ခြင်းမရှိတဲ့အပြင်တကိုင်းကြောင့်အဆွေးဖြစ်ရိုက်နဲ့လာခြင်းကြောင့်တော်သေးတယ်။မဟုတ်ရင်ကျွန်တော်နောက်စိတ်မှာပွင့်ပြီးတော့တည်သွားနိုင်တယ်။အခုတော့မူးကနေမိုက်ကနေသာဖြစ်သွားချေပြီ။မျက်လုံးပြန်ကြည့်လင်လာတယ်။ဒါပေမဲ့ကျွန်တော်ကိုရှိုက်သွားတဲ့သူကမြောင်အောက်ဘက်ကိုတလက်ဟောပြင်းစင်းသွားပြီဖြစ်ပါရင်ဒါကြောင့်ကျွန်တော်ကမြောင်ဆက်ကိုသွားကအောက်ကိုလှမ်းကြည့်ပြီးလက်တွင်းရှိတနက်နဲ့လှမ်းပစ်လိုက်တယ်ကျွန်တော်ရဲ့တနက်တန်ကြောင့်ထိုးလူလဲပြိုသွားပါတယ်ကျွန်တော်လှမ်းပစ်လိုက်တဲ့ကြည်ဘူးချောင်းတော့မဖြစ်နိုင်ဘူးဘာလို့လဲဆိုတော့ကျွန်တော်သူ့ကိုချောင်းလှမ်းပစ်လိုက်ချင်းတာဖြစ်ပါတယ်ဒါပေမဲ့ထိုးလူကဘာကြောင့်ရင်မသိမှောက်ရက်လေးကျသွားတယ်ထိုးအခွင့်ရေးကိုရယူပြီးကျွန်တော်လဲတောင်ကျောင်းအောက်ကိုပြင်းစင်းသွားတယ်ထိုလူလဲပြိုရာမှာပြန်မထနိုင်ခင်အရောက်သွားလိမ့်ခြင်းဖြစ်ပါတယ်ဒီလိုဆိုတော့ထိုသူမှောက်ရအနေထားမှာရှိနေစေပင်ကျွန်တော်သူ့နာရောက်သွားတယ်သူ့ကြောပြင်ကိုတနက်ပြောင်းဝတ်တက်ပြီးထားလိုက်တယ်မင်းဘာမှလုပ်ဖို့မစင်းစားပါနဲ့ဒီတိုင်းညင်နေပါဒီလိုကျွန်တော်ပြောတာပြောရတယ်လုံမဲ့တာလုံရတယ်ထိုသူကျွန်တော်တခုခုလုပ်ဖို့နေနေတတ်တာသူ့ကိုနိုင်ပင်လဲပြိုနေရမှာမထနိုင်အောင်ဘာဖြစ်သွားရလဲသူ့ကြောပြင်ထောက်ထားတဲ့တနက်ကိုဖေကသူ့လက်တစ်ဖက်ကိုဆွဲထူလိုက်တယ်။သူအလိုက်တင်ပါလာတယ်။ဟင်?သူလူမင်းစွာကြောက်ရွံ့နေပါလား။ငါမင်းကိုဘာမှမလုပ်ပါဘူး။မင်းဘာလို့ငါ့ကိုစော်ရတာလဲ။ဒါပဲငါသိချင်တယ်။ကျုပ်ခမရကိုရိုက်လိုက်တာမဟုတ်ဘူး။ကြားကောင်ကိုရိုက်လိုက်တာ။ဘာကွာ။ဘာပြောတယ်။လူတယောက်လုံးကိုကြားကောင်လို့ပြောနေပါလား။ဒီလူဘာကြောင်တာပါလဲ။ကဲ။မင်းဘာမှဥကြောင်ကြောင်လုပ်မနေနဲ့။မင်းငါ့ကိုနောက်ကနေရိုက်ပြီးပြေးသွားတာ။အာမဟုတ်ပါဘူးကြားကောင်ရိုက်ပြီးပြီးသွားတာဒီရောက်တော့ခလုတ်တိုက်လဲနေတော့ခမရရောက်လာတာကျွန်တော်သူ့ကိုပြေးလွှားအရှိန်လုံးလဲပြိုဒဲလို့ထင်ထားပေမဲ့သူကတစုံတစ်ခုခလုတ်တိုက်လဲတယ်ဆိုတော့မင်းခဲလုံးကိုတိုက်မိလဲပြိုတာဖြစ်မယ်မဟုတ်ဘူးကြုတ်ထင်တာတော့လက်ကောင်ပဲဖြစ်မယ်ဟေး तू တတိလက်လွတ်ဖြစ်နေခြင်းမရှိတဲ့ပုံပဲဒါကြောင့် तू ပြောတာဖြစ်နိုင်မဖြစ်နိုင်သိချင်လို့ तू ခလုတ်တိုက်တဲ့နေရာကိုစိတ်စိတ်ကြည့်လိုက်တယ်အလိုလေးဗျာဟုတ်ပါလက်ကောင်ပါလားတောင်လိပ်ကြီးဖြစ်ပါတယ်ဒါဖြင့်မင်းပါလို့ငါ့ကိုရိုက်ပေးကြားကောင်လို့ပြောရတာလဲအခုမင်းလိမ်နာပေါ့ပဲဒီလက်ကောင်တိုက်မိတာကြတော့မင်းသိနေပါလားမင်းဟာဦးကြောင်ကြောင်လို့ချင်တာဦးဖះရေဒီလိုဆိုတော့သူဖះတာသွားတယ်ဟိုဟိုကြားကောင်ပါဗျာကျုပ်တငယ်ချင်းကိုကိုက်ဆွဲသွားလို့နောက်ကနေရိုက်ပြီးတော့ပြေးလာတာပါဟင်ဒီလိုဆိုတော့ငါပိများဖြစ်နေမလားသူတငယ်ချင်းကြားကောင်ဆွဲတယ်ဆိုတော့ဟုတ်ပါပြီတကယ်တော့မင်းတငယ်ချင်းဆိုတာငါခွေးကိုပြောရလားဟင်ငါခွေးကိုမင်းပြောရလားခမရငါခွေးကိုတည်လားသူအခုပင်ပါလဲဖရားရေဒီလူစိတ်မှမှန်ပါရဲ့လားမင်းတငယ်ချင်းကိုငါတို့တွေ့ထားပြီမင်းကငါပိန်လားတိပီတိပီမင်းဘာလို့တငယ်ချင်းကိုပြက်ပြီးတော့ပြေးထွက်လာလဲကျုပ်ကဘလို့လို့ကြားကောင်ရှင်းနိုင်ပါလဲဗျဟာငခွေးတော်ရှင်ပြီးတိုက်ခိုက်သေးရလေအာမဟုတ်ပါဘူးကျွန်တော်တို့နှစ်ယောက်တူတူရောက်လာတော့ကြားကောင်ဘေးကနေခုံအုပ်တိုက်ခိုက်လာတာလေငခွေးဘော့ကျုပ်လဲကြောက်လန့်တကြားနဲ့ကြားကောင်ကိုရိုက်ပြီးထွက်ပြေးခဲ့တာဒီလိုဆိုတော့လေသူ့ကိုကျွန်တော်အပြည့်တင်လို့မဖြစ်ပါဘူးကျွန်တော်ဆိုရင်လည်းလက်ချီတက်တက်ဆိုရင်သူ့လိုပင်လုံးမိလိမ့်မယ်အင်းအချင်းမှမမြတ်တာတာဒါပေမဲ့လို့ကျွန်တော်သူ့ကိုစဉ်းစားမရတာတခုရှိတယ်ကျွန်တော်အနောက်ကနေရိုက်ပြီးသွားခြင်းနဲ့ပတ်သက်ပြီးကြားကောင်လို့ပြောနေခြင်းကိုစဉ်းစားမရဖြစ်ပါတယ်
ကျွန်တော်ထပ်မင်းရင်လည်းသူဒီလိုပဲပြောအောင်မယ်ကျွန်တော်သိလိုက်တာကသူတခုခုဖြစ်နေပုံသိကြတယ်ဒါကြောင့်သူ့ကိုလင်းမြလိုင်းတို့ထံခေါ်သွားရင်အဆင်ပြေလောက်တယ်လို့ထင်တာကြောင့်ဟုတ်ပြီထတော့ကဲလာငခွေးစီကိုသွားမယ်ဗျာငခွေးမင်းတငယ်ချင်းငခွေးငါတို့နဲ့အတူရှိနေတယ်ဟင်တကယ်လားသူဘာမှမဖြစ်ဘူးပေါ့ဟုတ်တယ်တကယ်လားတကယ်ပေါ့ကွာဟိုကြားတွေ့မယ်ဒါဖြစ်သူ့ကိုကိုက်ဆွဲနေကြားခောင်ရောဒီလိုဆိုတော့ကျွန်တော်လက်တွဲမှာတနက်ကိုသူ့မျက်နှာရှေ့ကိုထိုးပြလိုက်ပြီးတော့ငါတနက်နဲ့ပြတ်တက်လိုက်ပြီဟာဟုတ်ပြီကြုတ်သိပြီခမားငခွေးနဲ့ကြားခောင်လုံးထွေးနေအောင်ရောက်ပြီခမားတနက်နဲ့ပြတ်မယ်အလုံးမှာကျုပ်ကခမားကိုကြားခောင်ထင်ပြီးရိုင်းနဲ့ထွက်ပြေးသွားတာဖြစ်မယ်ဟုတ်ပြီဟုတ်ပါပြီဒါကြောင့်ကျုပ်တောင်းပန်ပါတယ်ဗျာ sorry sorry ကျွန်တော်တစိတစောင်းရှိမိသွားတယ်သူစိတ်အလွတ်ကြီးမဟုတ်ပေမဲ့တချက်တချက်လွတ်သွားပုံပဲဒါလဲသူမျက်စိနဲ့တန့်ဆိုတော့သူထုံမြင်ကွင်းကိုမြင်သွားလိချင်းကြောင့်လည်းဖြစ်နိုင်တယ်ပြီးတော့တိုးတောင်နဲ့တယောက်တည်းညအိတ်နေနေရချင်းကြောင့်သွေးကြောင်သွားလည်းဖြစ်နိုင်တယ်ဘလို့ပင်ဖြစ်ပါစေကျွန်တော်သူ့ကိုလင်းမြလိုင်းတို့နဲ့စုံပေးရင်တခုခုတော့သိရလိမ့်မယ်ကဲမင်းလိုက်ခဲ့ချင်းပြောလဲပြောလက်ကောင်ကိုလည်းကောက်လိုက်တယ်ရိတ်ခါလိုအပ်တာ哦ထိုမှသူ့ကိုကျွန်တော်ရှေ့မှာတွားခိုင်းကကျွန်တော်ခလန်းလန်းနောက်မှာလိုက်ရင်လမ်းညွန်ကထိုနေရာလေးမှာကញ្ញင်ပင်စခန်းကိုပြန်ခဲ့ကြတယ်ဒီလိုဆိုတော့ဒီလူဟာလူကောင်းတယောက်လိုပါလားမကြလိုက်တော့ချိန်ကလေးမှာကျွန်တော်တို့နှစ်ယောက်ကញ្ញင်ပင်စခန်းကိုရောက်ခဲ့ကြတယ်သူ့ကိုမြင်တာနဲ့လင်းမြလိုင်ကဘလို့မှဖြစ်မသွားပေမဲ့ဦးအောင်စန်းနဲ့မောင်ကျွယ်တို့ကတော့ဟာဖိုးပိန်ငပိန်မင်းမသေးသေးဘူးပေါ့ဟုတ်လားငါတို့မင်းအတွက်စိုးရင်လိုက်ရတာဒီလိုဝမ်းသာအားရပြောလာကြတယ်ဒီလိုဆိုတော့မှလင်းမြလိုင်ကသူ့ကိုငပိန်ဆိုတာသိသွားလို့စိတ်ဝင်စားသွားပုံပဲကိုပိုင်သူ့ကိုဘလို့လို့တွေ့လာရလဲကျွန်တော်ဟာကျောင်းဆောင်ကိုပြောပြလိုက်တယ်မောင်ကျွေနဲ့ဦးအောင်ဆန်းဟာငပိန်နဲ့တွတ်ထိုးစကားပြောနေတယ်မောင်ပိန်ကိုကြည့်ရတာကဦးအောင်ဆန်းနဲ့မောင်ကျွေကိုသိတယ်လို့မသိတယ်လို့ဖြစ်နေပုံပဲဒါပဲကြည့်တော့ကိုလင်းရယ်သူတခုခုဖြစ်နေပုံပဲဟုတ်တယ်ကိုပိုင်သူမျက်စိရှိတဲ့ငခွေးကိုကြားကောင်ကိုက်ဆွဲနေရမြင်လိုက်တော့စိတ်ချောက်ချားသွားပါလိမ့်မယ်ပြီးတော့တောတောင်နဲ့တယောက်တည်းညအိတ်ညက်နေနေခဲ့ရတော့သူ့စိတ်ကလုံးဝအလွတ်ကြီးတော့မဟုတ်ပါဘူးထို့မှကျွန်တော်ကလင်းမြလိုင်းထံမှဝီစကီပြားလေးကိုယူကတငုံမောတောင်းလိုက်တယ်ကျွန်တော်တို့ဒီစခန်းနားမှာပဲနားချမလားငပင်ကိုတွေ့ပြီးဆိုမှတော့လက်တလောနားနေရုံပေါ့ဗျာပြီးတော့မှကြားကောင်ရှာဖို့စဉ်းစားကြတာပေါ့ကျွန်တော်တို့ကဒိုကញ្ញင်ပင်ကြီးအောက်မှာအေးအေးလူလူနားနေလိုက်ကြပြီးရလာတဲ့လက်ကောင်မီးဖုပ်အစာပြေအတွက်စားလိုက်ကြတယ်အတော်ကြကြာနားနေစဉ်ငပိတ်ကိုမေးစမ်းကြပေမဲ့လို့သူကျွန်တော်ကိုပြောတဲ့အတိုင်းသာပြောနေခြင်းဖြစ်လို့သူ့ကိုဘယ်သူမှမေးခွန်းနဲ့မမေးတော့ပါဘူးသူ့ကိုလည်းနေသားတလို့နေခိုင်းလိုက်တယ်ငခွေးတယောက်ပဲမှလည်းဒီကောင်မတည်ဘူးဆိုဗျဒီလိုတမေးတဲ့မင်းနေတာကြောင့်ဟိုနောက်စခန်းမှာကြံခဲ့တယ်ငါတို့အဲ့ဒီကိုသွားကြမှာပဲကျွန်တော်ကပြောလိုက်လေမှာငြိမ်သက်သွားတယ်ထို့မှကျွန်တော်တို့ဟာနေ့လယ်ချိန်လေးမှာထိုနေရာလေးမှာစခန်းကိုပြန်ခဲ့ကြတယ်တောအပြည့်တင်တဲ့ဝန်ထမ်းတွေလုပ်သားတွေစုစုဝေဝေရှိနေကြမဲ့ဦးအောင်စန်းတို့ရဲ့တင်းသက်စခန်းကိုပြန်ခဲ့ကြတယ်လမ်းမှာအစီအစဉ်ဆွဲလာတယ်စခန်းပြန်ရောက်ရင်ငပိတ်ကိုအစာဝဝလင်းလင်းကျွေးဈေးတွေတိုက်တွေးကဥစွာကျမ်းမာလာအောင်လုပ်ဖို့ဖြစ်ပါတယ်ထို့မှလေးမြလိုင်နဲ့ကျွန်တော်နဲ့မုတ်ဆိုးတာလူတို့ကကြားစို့လိုက်လံရှာပွဲတုတ်တင်ရင်ဖြစ်ပါတယ်ငခွေငခွေစခန်းကိုရောက်တဲ့အခါမှာတော့ငပိန်တယောက်ငခွေကိုကြီးတန်းတနေလို့သူ့ကိုအိတ်ဆေးတိုက်ပြီးထားရတယ်မနေ့ပြန်မနေ့ရောက်မှသူ့ကိုနားဝင်အောင်ပြောပြမယ်လို့ဆုံးဖြတ်လိုက်ကြခြင်းဖြစ်ပါတယ်ကျွန်တော်တို့ကစခန်းမှာရှိတဲ့ရိတ်ခါချောင်းများတော့ဒါညနေစာစားလိုက်ကြခြင်းဖြစ်ပါတယ်မနေ့ပြန်မနေ့တော့တားအောင်ရှာလိုက်မယ်စကန်းရှိလူအလုံးအတွက်ကျွန်တော်တို့ကတားကောင်ရှာပေးဖြစ်ပေးရတော့မယ်။ကြားစိုးကိုနှိမ်နှင်းဖို့နောက်နေ့မှစဉ်းစားရတော့မယ်။ညဘက်မှာလင်းမြလိုင်ကျွန်တော်နဲ့ဦးအောင်စန်းတို့ကကြားစိုးနဲ့ပတ်သက်ပြီးအမျိုးမျိုးတိုင်ပင်ဆွေးနွေးခဲ့လို့အတော်ညံ့နေပေးမှအိပ်ယာဝင်ဖြစ်ခဲ့ကြတယ်။လက်တတော်ခင်ဗျားတို့ဘွယ်လုပ်ငန်းတွေကိုရပ်ထားလိုက်ပါ။ကျွန်တော်တို့စကန်းသိန်းပြန်ကြရင်ကော။ဦးအောင်စန်းကပြောတယ်။စကန်းသိန်းပြန်စရာမလိုပါဘူး။ဒီကြားဆိုကျွန်တော်တို့၃ရက်အတွင်းရှာဖွေတုတ်တင်ပေးပါမယ်။လုပ်ငန်းမသိမ်းပါနဲ့။နားနေတယ်လို့ပဲသဘောထားပေါ့ဗျာ
လေးမြလိုင်ကပြောလိုက်တာကိုဦးအောင်ဆန်းကလွန်စွာသဘောကျသွားတယ်။အေးဗျာပြောမဲ့တာပြောရတယ်။လုပ်ငန်းကဖြတ်လို့မဖြစ်ဘူးဗျာ။ဒါကြောင့်ကျွန်တော်ပြောတာပေါ့။စိတ်ကြပါဦးအောင်ဆန်း။ကျွန်တော်တို့ဒီကြားဆိုမကြခင်ရှာဖွေတက်ပြတ်နိုင်မှာပါ။ဒီလိုလေးမြလိုင်ကအခဲမကျေပြောလေသည့်တိုင်းနောက်နေ့မှာကျွန်တော်နဲ့စောတာလို့ကကြားဆိုသွားမရှာမယ်။စကန်းရှိလူများတို့ရိတ်ခါရရင်အတွက်အနီးပတ်ဝန်းကျင်ကိုတားကောင်ပြက်ထွက်ခဲ့ကြတယ်။ဇကန်းနဲ့အနီးတဝိုက်မှာတားကောင်ရှာရန်လွယ်ကူမှာမဟုတ်ပါဘူး။ဒါကြောင့်ကျွန်တော်နဲ့စောတာလူကစကန်းနောက်ဘက်တခုတ်ကွက်မဟုတ်တဲ့တော်ရန်အကွက်တွင်တွားလိုက်ကြတယ်။တခုတ်ကွက်မဟုတ်လို့လုံသားတွေတွားလာမှုမရှိခြင်းကြောင့်တောဟာရှုပ်ထွေးလို့နေတယ်လို့ဆိုရမယ်။တခုတ်ရှိတယ်။ဇကန်းနဲ့နီးကပ်တဲ့ချောင်းမြောင်းမှာတော့ဟင်းလျာရှာတဲ့ငါးပုံတွေတုတ်ကိုင်းတွေကိုတော့တွေ့ရတယ်။ဖတီတာလို့ရေကျွန်တော်တို့လူအရှားပေါက်နေတဲ့နေရာသွားမှတားကောင်တွေရနိုင်မယ်ထင်တယ်။ဘာလို့လဲဆိုတော့လူနေစခန်းနေခြင်းလူတွေများပြားခြင်းကြောင့်တောတလိဆန်တွေကလူနဲ့နေနေမနေကြလို့ဒီလိုကျွန်တော်ကစခန်းနဲ့ဝေးဝေးသွားရင်ဆန္ဒရှိခြင်းကိုထုတ်ပေါ်ပြောလိုက်တယ်။အချိန်တော့တိတ်မရှိတော့ကွာတိတ်ဝေးဝေးသွားလို့တော့ဖြစ်မှာမထင်ဘူး။စောတာလို့ပြောတာလေစဉ်းစားရမယ်ခက်ဝဝေးသွားလို့မဖြစ်နိုင်အောင်ဒါပေမဲ့လို့ဝင်တန်းတွေလှုပ်သားတွေအတွက်ရိတ်ခါတော့လိုအပ်နေရအမှန်ပဲဒါကြောင့်ဘာပဲဖြစ်ဖြစ်လေသွားနိုင်တယ်လားသွားလို့ရတဲ့နေရာထိသွားပြီးတားအောင်ရှာချတာပေါ့ဒီလိုနဲ့စောတာလူနဲ့ကျွန်တော်ဟာရှေ့ဆက်တောတိုးခဲ့ကြပြန်တယ်အောက်ပေါင်းရှုပ်လိချင်းကြောင့်တားကောင်ကိုရောဖြစ်တွေ့နိုင်မယ်လို့ထင်လိုက်တယ်ဒါကြောင့်ကျွန်တော်ဟာရှေ့မှာတောတိုးရင်ရစီရှင်ရှင်ထားပြီးနားကိုဆွတ်ထားလိုက်တယ်။ကျွန်တော်တို့အမတ်တမဲ့နိုင်မှုကြောင့်ဝက်တိုက်တစ်ခုရှိနေတာကိုမသိနိုင်တော့ရှေးမှာတိုးတိုးခဲ့ရမှာပက်ပင်းတိုးတော့ဝက်တိုက်မှာရှိနေတဲ့တောဝက်ကောင်ကရုတ်တရက်အတိုင်းမှာထပြီးထွက်ပြေးသွားတယ်။ဒါပေမဲ့ကျွန်တော်တိတိကျကျလှမ်းပြလိုက်ပေမဲ့ဝက်ကောင်လွတ်သွားရတော့တယ်။ကျွန်တော်ညံ့တာဗျာ။ဒါတော့ဘယ်တက်နိုင်မလဲ။ရှေ့ဆက်တိုးကြတာပေါ့။ဘိုးဆိုးကြီးတာလူကဒီလိုပြောလာတယ်။ဒီလိုနဲ့နှစ်ယောက်သားတော်တိုးခဲ့ကြပြန်တော့ဖတ်တယ်ရှေ့ကရေအံကိုကြည့်ရတာစားခြင်းများဖြစ်နေမလားပဲအောက်ပေါင်းရှုပ်တော်တွင်ရှုံးပွက်ရေအံငယ်တစ်ခုတွေ့လို့ကျွန်တော်ပြောလာခြင်းဖြစ်ပါတယ်ထိုရေအံငယ်ပတ်ဝန်းကျင်မှာတော့တောဝက်တို့ရဲ့ခြေရာတွေကိုတွေ့ရတယ်ခြေရာတွေကိုကြည့်ခြင်းအဖြစ်ဒီကနေ့မှလာသွားတဲ့ခြေရာတွေအပြင်လွန်ခဲ့တဲ့ရက်များကလာသွားတဲ့ခြေရာများကိုလည်းတွေ့ရလို့ကျွန်တော်ကထိုရေအံရှိမြေကြီးကိုလက်နဲ့ထိုးကော်ယူလိုက်ပြီးတော့ရှာဖြစ်အသာတိုးကြည့်လိုက်တဲ့အခါမှာတော့ဟာသိကြတယ်ဒါကစားခြင်းပြမြေငံပေါ့ဒီနေရာကနေစောင့်နေမယ်ဆိုရင်တားကောင်ရှာနိုင်တယ်ကျွန်တော်ပြောလို့ရတဲ့အတိုင်းစားခြင်းဖြစ်နေတယ်ဆရာလေးတဘောကဒီစားခြင်းကနေစောင့်ပြက်မယ်လားဟာဘလို့ဖြစ်နိုင်မလဲကျွန်တော်သိတာပေါ့အချိန်လည်းမရှိတော့ဘူးလေပြီးတော့ဒီလိုအချိန်တားကောင်လည်းရောက်လာနိုင်တော့မယ်မထင်ဘူးကျွန်တော်ပြောချင်တာကစားချင်းရှိတော့တားကောင်တွေဒီနားတဝိုင်းရှိနိုင်တယ်ကိုစုလို့တာပါဒါဖြင့်လာပါပါတင်ရှင်နားလောက်တော့ရင်ဖြင့်ရောက်တော့ပါပဲပြောလဲပြောရှိ့ကိုလဲဆက်ပြီးတိုးတိုးလိုက်တော့ဖရားကြီးထိမ့်မမထားဦးကြားကောင်ရဲ့မန်းဖီတန်ကြောင့်ထိတ်လန့်သွားရတယ်ဆရာလေးဒီကောင်မဝေးလောက်ဘူးဗျဖြစ်နိုင်တယ်ရှင်နားလောက်ကဖြစ်မယ်ဘယ်လိုလုပ်ကြမလဲသူကျွန်တော်တို့လာနေတာတိတယ်လို့တော့မဟုတ်တော့ဘူးအခြားတတော်ကတောခွေးတွေသူနားကတ်တော့တာကြောင့်မန်ဖီ၆လက်လိုက်တာဖြစ်မယ်ဒီတော့ကျွန်တော်အကြံတစ်ခုရပြီပြောစရာပိုက်ကျွန်တော်တို့အတွက်ရိတ်ခါတော့မပူရတော့ဘူးဟင်ကျွန်တော်ဘာလို့ဆိုလိုပြောလိုက်တာကိုရှိမ့်မိလိုက်တဲ့စောတာလူကကျွန်တော်အံဩတကြီးကြည့်လာပြီမလုတ်တင်အောင်ထင်တယ်အာဖထရလေကျွန်တော်ကနောက်တာပါမလုတ်ပါဘူးမိုးဆိုးခြင်းစီးထားရမှာလေဘယ်တက်နိုင်မလဲနောက်ပြန်လှည့်ကြတာပေါ့ဒီလိုပြောလဲပြောနောက်ကိုအသာပြန်လဲထွက်တော့ဟာဟင်းကောင်ရှိရဲ့နေရာလေးစီမှာရုံရင်းစံခံပြေးလွှားတဲ့အတန်တွေကြောင့်နီးစက်ရတက်တပင်နောက်ွယ်ကိုပြေးကပ်လိုက်ချေပြီဖတ်တယ်မြင်မြင်လားတက်တပင်နောက်ွယ်လာနေချင်းဘာလို့လဲဘာလို့လဲစောတာလူကမေးလေမေးကျွန်တော်နောက်ရှောင်းလာတယ်ကျွန်တော်ကအတန်များပေါ်ထွက်ရအောင်ထိုးပင်နောက်ွယ်မှာနေပြီးချောင်းမြောင်းကြည့်လိုက်တယ်ပြေးလွှားအတန်တွေကကျွန်တော်ထင်တယ်လို့ကျွန်တော်တို့ရှေ့ဟာဘက်ကိုပြေးလွှားလိချင်းဖြစ်တာကြောင့်ဟာဖတ်တယ်
Saya kan cuma biasa bi temaya. Bau sulu ale. Jangan bacaan lemah tu. Tu asal biar bi biar ale. Cuma cene. Tu tu Thailand saya tak kau cung lu dah. Asal biar bi biar dua hari me. Ah saya apa kali lu biar me. Baile. Jangan biar dua hari tempe. Tu sana asal dua biar humala. Hau deh le. He? So dah luka. An an ten dua biar me. Cuma nak kau kau bawa lagi bala le. Cuma sih udah dua ya jemim sih. Cuma dua sah tarik tarik. Jangan sah tau tarik tangan udah lagi deh. Jangan ni mana? Jangan ni ujian nak. Jangan tu tangan udah dua mimi sah biar bawa me. Baik bawa aduin kelisau le mesti dah lama. Tapi bawa dah cang le mesti lor. Cuma lu sah sah ya me. Lu ane deh sih kah dua lu dah sumpah lagi aje piah bare. Kalau lemaroh kuiya dekanggo, anak nane be, tuh si kang liu tempu bi lalai cai piangere. Sekanggo mau sampiu ma piangyang lare. Kupai go si punya rapia. Cenaru piangyang cian limi langka piang lare. Tena dalem aja. Si kang liu le titi caca siung le. Ha, hebat. Cakang boleh lo tibi cenau sura cenam hebat. Dilu suru cenau le piat miao ajen cium piang lade. Madam, I will go in yet. General Sakan to a shake a lure. Those on the main siale, goony light up your mama. Tapia go by two. Tig on penaga, go lale. Tiro geno a soda lu, gi lade. Two dojan is a lot. Penny a lausurago, two di mao. Pray them yashin. Now your demolish Maria Taniani. A good and sap bigger is a lanly yet. A cancer good and sapidoma piabari. Aku lumiu api nasi ni tu alih cium yang jadi marah sih.